ကျွန်တော်ဒီနေ့မှာတော့ကျွန်တော်ရေးထားတဲ့ script လေးနဲ့မိတ်ဆက်ပေးမယ်ပေါ့နော်ဆိုတော့ဒီ Sketchup တမားတွေအတွက်အရင်အသုံးဝင် tools ကိုပေါ့နော်ဆိုတော့ဒီ tools တွေကိုကျွန်တော်ပြောပြပေးမယ်ဟုတ်အာဒီဟာကိုကျွန်တော်တို့ MSC ဆိုတဲ့ဟာလေးကိုဒီထဲဆွဲထည့်လိုက်အောင်ပါဘာမှမဖြစ်ပါဘူးเนาะ SL2 ကို SKP ပေါ့နော်ဆိုတော့ဒီဘက်မှာပေါ်လာပြီပေါ့နော်ဆိုတော့ပထမဦးဆုံးဒီမှာဒီအပေါ်တင်လိုက်တာနဲ့ဒီစာတန်းလေးပြန်ခံ extract group ပေါ့နော်ဆိုတော့ဒီလိုမျိုး group တွေလောက်ထားခဲ့တယ်ဆိုရင်ပေါ့နော်များသောအားဖြင့်ဒီ sketchup မှာလာတဲ့ဟာတွေကဒီ group တွေလောက်ထားတတ်တာများတယ်ပေါ့နော်ဆိုတော့ဒီ step တိုင်းသွားရင်တော့ရပါဆိုတော့ဒီ group လောက်ထားတယ်ဆိုရင် group ကိုကျွန်တော်တို့ကဒီ export လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့ export လုပ်တဲ့ဟာကတချို့အရာတွေဆိုရင် link တွေပါဒီမှာဆိုရင် link တွေချိန်ထားတယ်ပေါ့နော်အဲ့လိုမျိုးခါမပြီးနိုင်ဘူးပေါ့နော်အဲ့တော့မလုပ်ရမယ်ဆိုတော့ဒီ script လေးကိုနှိပ်လိုက်ရုံနဲ့ပါမယ်နော်အဲ့နှိပ်လိုက်တယ်ဆိုရင်သူကဒီပြီးသွားပြီပေါ့နော်အကုန်လုံးပြီးသွားပြီဟုတ်နော်ဆိုတော့ okay နောက်တစ်ခုကကျွန်တော်တို့ဒီမှာ material တွေကတ်ထားတယ်ဆိုရင် material ကတ်ထားတယ်ဆိုရင် object color ပြောင်းပြီးတော့မကြည့်အောင်အဲ့တော့မှကျွန်တော်တို့ကဒီ object ကဒီ texture ကတ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ကမမြင်ရအောင်เนาะပြောင်းပြန်နေအတဲမမြင်ရတာဖြစ်တဲ့အတွက်ကြောင့်ဒီမှာဆိုရင်ကျွန်တော်တို့မမြင်ရတဲ့အစိပ်ပိုင်းတွေကို object ကလာပြောင်းရင်မြင်သွားပြီเนาะဆိုတော့ဒီမှာလည်းရေးထားပါတယ် instruction ပါပါတယ်ဆိုတော့ okay ဒီလိုမျိုးအယောင်နဲ့တခါလေကြာရင်ကျွန်တော်တို့ကအမဲတုံးဖြစ်နေတယ်ပေါ့နော်ဒီလိုမျိုးအမဲတုံးတွေပါဖြစ်ခဲ့မယ်ဆိုရင်ဒါကိုလည်းကျွန်တော်သွားပြီးတော့ပြောင်းပြန်ဖြစ်တယ်ဆိုပြီးယူဆလို့မရဘူးเนาะအဲ့တော့ကိုတို့ကဒီအယောင်တစ်ယောင်ပေါ့နော်ဒီအောင်လေးကိုထားလိုက်မယ်တော့ဒီ byte ပဲဖြစ်ဖြစ်အဲ့ဒီဟာကိုသဘောကျရအောင်နော်ဆိုတော့ random လည်းရှိရပေါ့နော် random လည်းရှိတယ်ဆိုတော့ white smoke ကိုရွေးလိုက်မယ်ပေါ့နော်အဲ့ဒါဒီမှာဆိုရင်တော်တော်တိတာပါပေါ့နော်ဘယ်ဟာတွေကမှားနေလဲမမှားနေလဲပေါ့နော်โอเคဒီမှာဆိုရင်သူကဒီလိုမျိုးအကွက်အရေအတွက်နဲ့ဒီလိုမျိုးပြခဲ့နေဆိုရင်ပေါ့နော်ဒီလိုမျိုးပြဒီလိုအကွက်တွေနဲ့ဒီလိုမျိုးပြခဲ့နေဆိုရင်ဒီand uniform ဆိုတဲ့ normal ကိုတောင်းပြလို့ရတယ်ပေါ့နော်တကယ်လို့ object တွေကွဲနေမယ်ဆိုရင်တော့အဲ့ဒီဟာသုံးလို့ရမှာမဟုတ်ဘူးเนาะတစ်ချက်သုံးကြည့်အောင် object ကွဲရဲဆိုတာကပြောမယ်ဆိုရင်ဒါကတစ်မျိုးဒါကတစ်မျိုးเนาะအဲ့လိုမျိုးဆိုရင်တော့ရအောင်ဟုတ်ဆိုတော့တစ်မျိုးတည်းဆိုရင်တော့နှိပ်လို့ရပါတယ် okay အဆင်ပြေသွားပါပြီဒီမှာလည်းအဲ့လိုပါပဲဆိုတော့ဒီမှာအဆင်မပြေတော့ဘူးပေါ့နော်ဒီမှာကျတော့ဒီဟာနဲ့အဆင်မပြေတော့လို့ရှိရင်ကျွန်တော်တို့က click normal ဆိုတဲ့ဟာကိုနှိပ်လို့ရပါclick normal ဆိုတော့အဓိကပြဿနာပါဆိုတော့ editable mesh ဖြစ်နေတယ် editable mesh ဖြစ်လို့မရဘူးပေါ့နော်ဒီမှာလည်းစာထဲမှာလည်း mesh with editable poly ဆိုပြီးတော့ရေးထားတယ်ဆိုတော့ကို edit poly ပြောင်းလိုက်မယ် okay poly ပြောင်းလိုက်တော့မှဒါလုပ်လို့ရပါနော်တစ်ချက်နှိပ်ကြည့်မယ်အဆင်မပြေသေး click normal လုပ်ကြည့်လိုက်မယ် unify လုပ်ကြည့်လိုက်မယ်အဲ့တော့ဆိုတော့အကုန်လုံးတော့အဆင်ပြေမသွားဘူးပေါ့နော်အဲ့လိုမျိုးအဆင်မပြေသွားတဲ့အရာတွေကျတော့ manual flip ဆိုတဲ့ဟာလေးနဲ့ polygon နဲ့ select မှတ်ပြီးတော့ flip လုပ်လိုက်ဆိုတော့ဒါပါပြီဒါဆိုရင်တော့အဆင်ပြေသွားပါပြီတကယ်လို့ဒီလိုမျိုးဟာတွေပေါ်နေပြီဆိုရင်တော့ smooth တို့ဘာလို့တင်ကြည့်ပေါ့နော် smooth auto smooth ပေါ့တချို့ဟာလေးတွေမဆက်ဘူးပြန်ကြပါနော်ပေါ်ရလေပြီလားလည်းဖြစ်ဖြစ်ဒီမှာဆိုသူကကွဲနေတာဟုတ်နော်အဲ့မှာကွဲနေ control ဖြစ်ပြီးတော့ select မှတ်ပြီးတော့ word လုပ်အဲ့ဒီမှာတော်တော်ပြီးသွားပြီတော့ဒီ sketchup ကလာတဲ့ model တွေကတော့ဒီလိုပါနော်ဆိုတော့software သူ့ကိုမကောင်းပြောတာမဟုတ်ဘူးပေါ့နော်ဒီလိုမျိုးသူတို့ကဒီ software တစ်ခုနဲ့တစ်ခုကူးပြောင်းမှာဖြစ်တတ်တာတွေပြောချင်တာပါနော်ဒါဆိုရင်တော့ရပါဒီပုံစံတိုင်းလိုက်ရှင်တော့ရပါဆိုတော့ဒီမှာဆိုရင်လည်းသူကဒီလိုမျိုးဖြစ်နေတယ်ပေါ့နော်ဒီလိုမျိုးဖြစ်နေတာကိုတို့ဒီမှာအကွက်ကွက်တွေပေါ်တယ်ပေါ့နော်ဆိုတော့နေဖိုင်းတော့မလို့နိုင်လိုက်မယ်ရပါပြီဆိုတော့ဒီမှာလည်းအဲ့လိုပဲအဲဒီဆိုတော့ဒီမှာလုံးဝမင်းနေတယ်တခုလေ object ကတခုလေအကုန်လုံးမင်းနေတယ်ဆိုတော့ split normal လေးနှိပ်လိုက်ပါဆိုတော့အဆင်ပြေသွားပါလိမ့်မယ်ဒါဆိုရင်လည်းအဲ့လိုပါပဲကျွန်တော်တို့ဒီအရင်ဆုံး
normal နှိပ်ကြည့်လိုက်ပေါ့နော်စင်ပြေမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့sorry editable mesh ပြောင်းမယ် editable ပို့ပြောင်းလိုက်မယ်မပြေဘူးเนาะflick normal လုပ်မယ် uniform လုပ်မယ်ပြင်ပြီးတော့ဒါဆိုရင်တော့တော်တော်လေးအဆင်ပြေသွားပြီပေါ့နော်ဆိုတော့အဲ့လိုမျိုးနေရာတွေကိုကိုတို့ကပြန်ပြီးတော့ flick ပြန်ပြီးတော့လုပ်လိုက်မယ်ဆိုတော့ editable polygon select မှတ်ပြီးတော့ကိုတို့က manual select ပေါ့အဲ့အချိန်ညာရင် manual select okay okay ဘောလုံးရပါပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့လှန်လိုက်မယ်ပေါ့နော်ဆိုတော့ flip normal ပေါ့နော် manual flip ပေါ့နော် flip နေတာဆိုတော့အကုန်လုံးအဆင်ပြေသွားပြီပေါ့နော်အဲ့ချိန်တော့မှကိုတို့ select မှတ်မယ်sorry ဒီကောင်ကို flip လုပ်လိုက်ဆိုတော့အငြင်းတန်းတော့ဒီ plugin တွေကတော့အများကြီးတော့မတက်နိုင်ဘူးเนาะဒီလိုမျိုးပဲပေါ့နော်ဆိုတော့ okay ရပြီဆိုရင်ကိုတို့ကအားလုံးအဆင်ပြေသွားပြီဆိုရင်ဒီမှာ pivot တွေကရွေ့ကျင်နေတာရွေ့နေတယ်ပေါ့နော်သူရဲ့ pivot တွေကသူ့နေရာသူမရှိဘူးပေါ့နော်အဲ့ချိန်ညရင်ကိုတို့ base to pivot ဆိုတဲ့ဟာနှိပ်လို့ရပါတယ် select မှတ်ထားရင်တော့သူကတစ်ခုရဲ့ပဲ base to pivot ဆိုပြီးတော့ရောက်သွားမှာပေါ့နော်ဒီကောင်ဆိုရင်ဒီကောင်ဆိုရင် base to pivot ဆိုရင်ရောက်သွားမှာပေါ့နော်အကုန်လုံး select မှတ်ပြီးတော့ base to pivot ဆိုရင်လည်း base to pivot ဒါပေမဲ့ object တစ်ခုကကျွန်းထွက်နေတယ်ဆိုရင်တော့ဒီ object တွေကလည်းအောက်ကိုကျနေမှာပေါ့နော်ဆိုတော့အဲ့လိုမျိုးလေးဟိုလောက်ပေးထားတယ်ပေါ့နော်ဆိုတော့အခုဆိုတော့တခြားဒီပေါ့နော် tutorial တွေကိုလည်းသိချင်တယ်เนาะဒီမှာ more information ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်ရဲ့ channel ကိုsubscribe လုပ်ထားလို့ရပါတယ်เนาะဆိုတော့ okay ဒါပါပဲ bye bye